ကျွန်တော်တို့ပဋိစ္စသမုပ္ပါဒ်အကြောင်းကျိုးဆက်မှာမနေ့တုန်းကကျွန်တော်တို့လေ့လာခဲ့တဲ့နေရာမှာအဝိဇ္ဇာတည်းဟူသောအကြောင်းကြောင့်သင်္ခါရတည်းဟူသောအကျိုးအတိဗေနေနဲ့ပြောရင်တည်တည်တည်တိုက်တဲ့နေရာဌာနတွေဖြစ်တဲ့ရရှိထားရာ32ဘုံယုံနံခန္ဓာတွေရရှိခြင်းသည်စင်ရဲ့ခြင်းအမှန်သဘောဆိုတဲ့ဒုက္ခသစ္စာရဲ့သဘောကိုမတိမမြအောင်အဝိဇ္ဇာကဖုံးကွယ်ထားတယ်ဒါကြောင့်ဖုံးခဲ့ထားတဲ့အတွဲကြောင့်ရထားတဲ့ဘဝခန္ဓာတွေကိုအကောင်းကြီးလို့ပဲထင်ပြီးတော့ဘဝခန္ဓာအသီးသီးကိုလိုချင်နေကြတဲ့တဏှာဆိုတဲ့လောဘသည်ဆင်းရဲကြောင်းအမှန်သဘောဒီသမုဒိယသစ္စာဆိုတဲ့အမှန်သဘောကိုလည်းအဝိဇ္ဇာကမသိအောင်ဖုံးထားတဲ့အတွဲတတ္တဝါတို့သည်ဘဝခန္ဓာအသီးသီးတွေပေါ်မှာကောင်းလိမ်နိုးနိုးလို့ထင်ပြီးတော့လိုချင်ကြတယ်လိုချင်ကြတဲ့အတွက်ဆင်းရဲခြင်းတွေဖြစ်လာမယ်ဆင်းရဲခြင်းလို့လည်းမသိဆင်းရဲကြောင်းလို့လည်းမသိတဲ့အတွက်ရထားတဲ့ဘဝခန္ဓာတွေမှာဆင်းရဲဒုက္ခအမျိုးမျိုးကိုခံစားခဲ့ကြရတယ်ခံစားတဲ့နေရာမှာဆင်းရဲကြောင်းဖြစ်တဲ့သမုဒိယသစ္စာဖြစ်တဲ့ဆိုတဲ့လောဘစေတသိက်ကိုသီလတမာတိပညာဆိုတဲ့မဂ်ဂင်၈ပါးမြတ်တရားနဲ့ပယ်ဖြတ်နိုင်တယ်ဆိုတဲ့ဆင်းရဲငြိမ်းချောင်းအမှန်သဘောကိုလည်းတတ္တဝါတွေမသိအောင်အဝိဇ္ဇာဆိုတဲ့မောဟပဲကွဲကွာထားတဲ့အတွေ့ဆင်းရဲကြောင်းဖြစ်တဲ့တဏှာလောဘတမှုရိယအပါအဝင်တဏှာလောဘဒီငြိမ်းရေးသွားလို့ရှိရင်ပယ်တက်လိုက်လို့ငြိမ်းရေးသွားရင်ဆင်းရဲငြိမ်းခြင်းအမှန်သဘောဆိုတဲ့နိဗ္ဗာန်ဝါနာတိဟုသောတဏှာချုပ်ငြိမ်းရာနိဝါနာဆိုတဲ့နိဗ္ဗာန်ကိုစိုက်ရောက်နိုင်တယ်လို့လည်းမသိအောင်အဝိဇ္ဇာကဖုံးထားတဲ့အတွေ့တတ္တဝါများစွာတို့သည်သစ္စာဆိုရဲအမှန်တရားကိုအရိယာကြီးတွေထိုးရင်းသိတယ်သစ္စာအမှန်တရားကိုမသိမမြင်ကြတဲ့အတွေ့ဒီပေတ္တရာပေတ္တကြောင့်ကိလေသာပေတ္တရာပေတ္တကြောင့်တဏပေတ္တရာပေတ္တကြောင့်လည်းမသိတဲ့အလျောက်ဒီလောဘတဏနဲ့ပဲဘဝအထွေထွေကိုကောင်းလိတ်နိုးနိုးထင်ပြီးတော့ပြုလုပ်ကြတယ်ဒါကတပါဒါမှမဟုတ်လို့ရှိရင်အမှန်သစ္စာကိုမသိစေကမူပြီးခဲ့တဲ့ဖြစ်ခဲ့သမျှခန္ဓာအစဉ်တွေကိုသာပြန်ပြောင်းမြင်ကြမယ်ဆိုဘဝခန္ဓာအစဉ်အစဉ်မှာဆင်းရဲဒုက္ခမျိုးစုံဖြစ်တယ်ဆိုတာပြန်မြင်ရင်လေဘဝခန္ဓာတွေလိုချင်ကြမှာလည်းမဟုတ်ဘူးအခုတော့ပြန်မြင်နိုင်စွာမရှိအောင်ပြီးခဲ့တဲ့ဘဝခန္ဓာအသီးသီးရဲ့ဆင်းရဲခြင်းတွေဆင်းရဲခြင်းအမှန်သဘောတွေဆင်းရဲကြောင်းတွေကိုလည်းမသိအောင်ဒီအဝိဇ္ဇာကပဲဖုံးထားတဲ့အတွက်ပုပ္ပန္တာဆိုတဲ့ရှေ့ဆုံးကိုလည်းမသိကြပြန်ဘူးကဲပြီးခဲ့တဲ့ဘဝမသိစေကမူကိုရရှိထားတဲ့ဘဝကနေပြီးတော့နောင်ဖြစ်လက်တန်သောဘဝခန္ဓာအစဉ်တွေကိုလည်းအခုဘဝလုံးနေသမျှတွေနဲ့ချိန်ပြီးတော့ပြန်တွေးမယ်ဆိုအခုအကုသိုလ်တွေလုပ်ရင်နောင်ဆိုရင်အပယ်လေးပုံခန္ဓာတွေဖြစ်အောင်မှာအခုကာမကုသိုလ်တွေလုပ်ရင်လည်းလူတွေနဲ့တွေဖြစ်မယ်ဖြစ်တဲ့အခါကျရင်လည်းလူဖြစ်ဖြစ်နတ်ဖြစ်ဖြစ်နောက်ဆုံးကျရင်အိုချင်းနာချင်းတည်ချင်းဆိုတဲ့စိရဲတွေရှိလိမ့်မယ်လို့သာမြင်ခဲ့ရင်တတ္တဝါတို့သည်အကုသိုလ်ကိုမလုပ်ယုံနေမကကုသိုလ်လည်းလုံးမိကြမှာမဟုတ်ဒီတဲ့ကောင်းတဲ့ကုသိုလ်တွေဆိုတော့ဇန်ကုသိုလ်တွေလုံးမိရင်လဲမြမဘုံတော့သွားကြမှာပဲမြမဘုံကြရင်လဲနောက်ဆုံးတော့ဒါအိုချင်းတေချင်းနဲ့ပဲကြုံရမှာပဲဆိုတိကြမယ်ဆိုရင်အပရန္တဆိုတော့ရှင်းရှင်းနောင်ဖြစ်လက်တန်တော့ခန္ဓာစဉ်ဟိုသာမြင်ကြမယ်ဆိုရင်လဲဘယ်ဘုံခန္ဓာဟိုမှာလိုချင်ကြမှာမဟုတ်အခုတော့မသိအောင်မောဟကကွဲကွာထားပြန်နေတချို့တတ္တဝါကြတော့အတိတ်ကိုမမြင်ပေမဲ့အနာဂတ်ကိုမြင်ကြတယ်တချို့ကြတော့အနာဂတ်ကိုမြင်ပေမဲ့အတိတ်ကိုမမြင်ကြတော့တော်တော်ကိုမောဟထူထဲတဲ့ပုံကိုများကြတော့ရှေ့အစွန်းဆိုတဲ့ပြီးခဲ့ခန္ဓာအစဉ်ကိုလည်းမမြင်နောက်ဆုံးဆိုတဲ့နောင်လာလက်တန့်သောခန္ဓာအစဉ်တွေမမြင်တဲ့အတွက်ပုပ္ပန္တာပရန္တဆိုတဲ့အဝိဇ္ဇာဖုံးကွယ်မှုကြောင့်တတ္တဝါတို့သည်ဒီလိုပဲဒုက္ခဆင်းရဲမျိုးစုံကိုခံစားရပြန်တယ်ကဲဒါတွေမမြင်စေကမူရရှိနေတဲ့ဘဝခန္ဓာတွေမှာအခုရထားတာဒီအကြောင်းတရားလားအကျိုးတရားလားလေဆိုမှုမရှင်းပါလေအကြောင်းတရားလားအကျိုးတရားလားအကျိုးတရားဆိုရင်အကြောင်းကျင်းသည်ရှိမှအမှန်ပဲအခုလုံနေတာဒီအကြောင်းလားအကျိုးလားအကြောင်းသာလုံနေရင်အကျိုးလည်းရှိလိမ့်မယ်လို့ပြုလုံနေတာဒီအကြောင်းဆိုရင်အကျိုးရှိလိမ့်မယ်ရရှိထားရအကျိုးဆိုရင်လေအကြောင်းရှိလိမ့်မယ်လို့ရရှိထားရဘဝခန္ဓာတို့ရဲ့ကြောင်းကျိုးဆက်ဆက်ပဋိစ္စသမုပ္ပါဒ်သဘာဝကိုလေအဝိဇ္ဇာကဖုံးကွယ်ခြင်းမရှိပဲအမှန်သိကြမယ်ဆိုအခုကျမတို့ကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့ကျေးဇူးတော်ကြောင့်ကျေးဇူးတော်ရှင်မြတ်စွာဘုရားဟောကြားခဲ့တဲ့တရားတော်တွေကိုမပြောက်ပြက်အောင်သိဆောင်လာကြတဲ့ဆရာတော်တန်ခါတော်တွေရဲ့ကျေးဇူးတော်ကြောင့်အခုကျမတို့ဆိုရင်ရထားတဲ့ဘဝခန္ဓာတွေရဲ့အကျိုးသဘောကိုလည်းသိနိုင်တယ်
အကြောင်းသဘောကိုလည်းသိနိုင်တယ်အကြောင်းရှိရင်အကျိုးရှိမယ်ဆိုတာလေကျမတို့လက်ခံနိုင်တယ်အကျိုးကိုမြင်ရင်လည်းအကြောင်းကိုမှန်းဆလို့သိနိုင်တာအခုကျမတို့တွေမှာကွယ်ကာနေတဲ့မောဟတည်းဟူသောအဝိဇ္ဇာကိုကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့ကျေးဇူးတော်ကြောင့်ဖော်ထုတ်ခဲ့တဲ့တရားတော်ရဲ့ကျေးဇူးတော်ကြောင့်တည်ဆောင်လာခဲ့တဲ့သံဃာတော်တွေရဲ့ကျေးဇူးတော်ကြောင့်ကျေးဇူးရှင်ဟလာဆရာအစဉ်ဆက်ဆက်ရဲ့ကျေးဇူးရှင်ကျေးဇူးတွေကြောင့်ကျမတို့ခုချိန်မှာဆိုရင်ရထားတဲ့ဘဝခန္ဓာသည်ဆင်းရဲတယ်ဆိုတာလေကျမတို့လက်ခံတယ်ဒါတွေကိုဖြစ်စေတာဆင်းရဲကြောင်းသမှုရိယသစ္စာဆိုတဲ့လောဘကြောင့်ဆိုတာလေကျမတို့ခုလက်ခံနိုင်တယ်ဒီလောဘကိုပယ်တတ်ဖို့ဆိုတာသီလသမာဓိပညာမဂ္ဂင်၈ပါးဆိုတာလေကျမတို့ခုလက်ခံခွင့်ရလာပြီးတော့ဒီတဏှာလောဘငြိမ်းတဲ့နေ့သည်ဒုက္ခခတ်သိမ်းချုပ်ငြိမ်းတဲ့နေ့ဒါဒီနိဗ္ဗာန်ကိုမျက်မှောက်ပြုပြီဆိုတာလေကျမတို့လက်ခံနေတဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့ကျေးဇူးတော်ကြောင့်သစ္စာ၄ပါးကိုကွဲကားတဲ့မောဟအမိုက်မောင်ကျမတို့ခုတက်တာခွင့်ရနေတယ်။ဒါဒီတက်တာခွင့်ရတာဒီကြင်ကြံအားထုတ်ရင်းနဲ့တက်တာနေတာမဟုတ်ဘူး။သင်ယူခြင်း၊ကြားနာခြင်း၊နားကြားခြင်းအပြင်တက်တာခွင့်ရသွားပြီ။ဒါဒီသစ္စာ၄ပါးကိုဆိုကျမတို့တုတ္တမယဆိုတဲ့သင်ယူခြင်းနဲ့သိလာနိုင်တယ်။ဒါအပြင်ဒီပစ္စုပန်ဘဝခန္ဓာတွေကိုထောက်ဆပြီးတော့နောင်နောင်ပြီးခဲ့တဲ့ရှေးရှေးဘဝအတိတ်ခန္ဓာတွေလည်းရှိလိမ့်မယ်ဆိုတာလည်းကျွန်တော်တို့လက်ခံတယ်။ဒါအပြင်အခုလုပ်နေတဲ့အကြောင်းတွေသာရှိရင်နောင်အနာဂတ်ကာလမှာလည်းခန္ဓာတွေရှိအောင်မယ်ဆိုတာလည်းကျွန်တော်တို့လက်ခံတယ်လို့ရှေးဘဝနောက်ဘဝလည်းကျွန်တော်တို့လက်ခံနိုင်တယ်။ဒါအပြင်ကြောင်းကျိုးဆက်ဆက်သဘာဝတွေကိုလည်းကျွန်တော်တို့တွေသိလာနိုင်တဲ့အတွက်ကြောင့်ကျမတို့မှာကွဲကားထားတဲ့ရှစ်ဌာနကိုမမြအောင်ကွဲကားထားတဲ့မောဟဆိုသောအဝိဇ္ဇာသည်ကျမတို့သင်ယူခြင်း၊နာကြားခြင်းအပြင်တက်တာခွေရလာပြီ။ဒါကျမတို့ရဲ့ရထားတဲ့ဘဝရဲ့အရတော်နေတဲ့တန်ဖိုးလေးတစ်ခုမြင်ရမှာ။နော်ဒါတကယ့်သဘာဝကတော့မောဟဆိုသောအဝိဇ္ဇာသည်ဒီရှစ်ဌာနလုံးဖုံးကွယ်ထားတယ်။ဒါအပြင်ကြောင်းကျိုးဆက်ဆက်သဘာဝကိုလည်းဖုံးကွယ်ထားတော်လေအခုကျေးဇူးတော်ရှင်ဆရာတော်ကြီးတွေရဲ့ကျေးဇူးအထူးသဖြင့်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဖရာကြီးတို့ရဲ့ကျေးဇူးမုံလဲဆရာတော်ဖရာကြီးတွေရဲ့ကျေးဇူးဒီကျေးဇူးတွေကြောင့်ပဋိစ္စသမုပ္ပါဒ်ဆိုတာမြန်မာတနိုင်ငံတဏ္ဍတရားလုံးကမကဘူးကဘာအထီတောင်မှအခုကျမတို့သင်ယူခွင့်နာကြားခွင့်နေရနေကြပြီဒီမောဟအမိုက်မှောင်ကိုသင်ယူခြင်းအပြည့်ခွာထားနိုင်ပုံဒါလေးမြင်သားရပါမယ်ဒါအပြင်ခုကျမတို့ဒီလောက်နဲ့လေကျင့်နေရမှာမဟုတ်ဘူးကျမတို့တွေအကြောင်းအကျိုးဆက်ဆက်တာသိအကြောင်းကိုသာပယ်လိုက်နိုင်ရင်အကျိုးဆိုတာချုပ်ငိမ့်နေဆိုတဲ့သဘာဝကိုလေသိထားရင်ကျမတို့ခုသင်နေရင်းနဲ့ကျမတို့တန်တန်မှာဘယ်တရားစီပယ်ရမှာလဲနော်ဘယ်တရားပေါ်အရင်ခံပြီးတော့ဘယ်တရားကိုပယ်ရမလဲဆိုတာဆက်ပြီးတော့ကျမတို့သိနာလေပြီးရင်ကြင်ကြံရမယ်သဘာဝလေရှိလာလိမ့်မယ်အဲ့ဒါကြင်ကြံခြင်းအဖြစ်လေသစ္စာ၄ပါးပုပ္ပန္တအပရန္တပုပ္ပန္တပရန္တပဋိစ္စသမုပ္ပါဒ်ဒီရှစ်ဌာနကိုကွဲကွာတဲ့မောဟသည်ပို၍ကွာဝါလိမ့်မယ်ကြင်ကြံအထုတ်ပြီးသွားလို့မဲ့ညာကိုသာရပြီဆိုရင်ဒါတွေအကုန်လုံးနဲ့ပတ်သက်၍ယုံမားတန်တရားဘာမှမရှိတော့ဘူးကျမတို့အမှန်သိသွားလိမ့်မယ်ဒါကြောင့်ကျမတို့သွားရမှာမသိတာတွေကိုသိအောင်သင်ရပါမယ်ဒါပရိယတ်သိပြီးရင်ကျမတို့တွေကြင်ကြံရပါမယ်ကြင်ကြံအထုတ်တဲ့အမှန်လမ်းကြောင်းတော့ဒါတကယ်သွားမယ်ဆိုရင်ကိုယ်တိုင်ကိုကြခန္ဓာဉာဏ်ရောက်ဘာဝနာမယဉာဏ်နဲ့ကျမတို့တွေတည်နာလည်နိုင်တဲ့နေ့ဒီအဝိဇ္ဇာအကုန်လုံးကွာသွားသောနေ့အဝိဇ္ဇာတောက်လျှောက်မကွာအမြင့်ပြတ်မကွာနိုင်အောင်မှအဝိဇ္ဇာရဲ့နောက်လိုက်မှာပါနေတဲ့အကုဒုကိလေသာတရားတွေမှာအ ਨੇ ဆုံးဒိဋ္ဌိနဲ့ဝိသိကိစ္စသောတပတိမဲ့နဲ့ခွာလို့ရပြီ။ကာမရာဂနဲ့ဗျာပါဒအကျဉ်းစားကိုတဂရဂါမိမဲ့နဲ့ခွာလို့ရမယ်။ကာမရာဂနဲ့ဗျာပါဒအနုစားကိုအနာဂါမိမဲ့နဲ့ခွာလို့ရမယ်။ကျန်တဲ့ကိလေသာမှန်သမျှအရဟတမဲ့နဲ့ခွာနိုင်။မဲ့ညံကိုသာရရင်သစ္စာ၄ပါးကိုဟလာပြညာကိစ္စပဟာနာကိစ္စသစ္စိကရဏကိစ္စဘာဝနာကိစ္စဆိုပြီးကိစ္စ၄ချက်နဲ့အကုန်လုံးသိရင်ဒုက္ခသစ္စာကိုပိုင်းခြားသိလိမ့်မယ်သမုဒိယသစ္စာကိုကျွေးမဲ့ပယ်လိမ့်မယ်။និရောဓသစ္စာကိုဆိုက်ရောက်လိမ့်မယ်။မေဃသစ္စာပွားများလိမ့်မယ်ဆိုရယ်ခွင်းဆက်ကလေးကိုလေအခုပဋိစ္စသမုပ္ပါဒ်သင်ရင်းနဲ့မြင်ထားစေခြင်း။အဲ့ဒီလိုဘဝများစွာတန်တရာမှာဒီလိုရှစ်ဌာနကိုမသိအောင်ဖုံးထားတဲ့မောဟတည်းဟူသောအဝိဇ္ဇာကြောင့်တတ္တဝါတို့သည်ဘဝခန္ဓာအတီးသီးကိုကောင်းလိမ့်နိုးနိုးထင်ပြီးတော့ပြုတ်လောက်ကြတယ်အထုတ်ကြတယ်အဲ့ဒီအထုတ်ချင်းဆိုတဲ့ကုသိုလ်အကုသိုလ်စေတနာတို့သည်30ဘုံလောကမှာလဲစီမဲ့ဟလာကောင်းအကြောင်းနေဖြစ်တဲ့အတွက်ကြောင့်သင်္ခါရလို့သုံးတယ်အဲ့ဒီမှာလဲဒီသင်္ခါရတို့သည်ဘာကိုအခြေခံပြီးလောက်တာလဲဆိုမတိချင်းကိုအခြေခံ၍လောက်တဲ့အတွက်သင်္ခါရအဝိဇ္ဇာပစ္စယသင်္ခါရလို့ယူလိုက်တဲ့အခါမှာဒီသင်္ခါရအရာ
ตองเสดะบ่ยุคนั้นขันธ์5ธีติโกผิดสีดอโลกิกุตุอากุตุเสดนา29บาติติงคาระบาเปอะดิเสดนา29บาตองปายปายไล่จออะบุญญาภิติงคาระปุญญาภิติงคาระอานิสสาภิติงคาระโลติงคาระ3บา မကောင်းမှုတွေမှာအထူးပြုလုပ်ရင်အဘုံညာပိတင်ကောင်းမှုတွေမှာအထူးအထုတ်ရင်ပုံညာပိတင်စူးစိုက်တည်ခြင်းငြိမ်သက်မှုကုသိုလ်မှာအထူးပြုလုပ်ရင်အာနိစာပိတင်ခါရဆိုအာနိစာပိတင်ခါရသည်အရူပကုသိုလ်ဆိုကုသိုလ်၃စားတဲ့ကအရူပကုသိုလ်ဆွဲထုတ်လိုက်ရင်ကုသိုလ်၂စားကြမယ်အဲ့ဒီကာမကုသိုလ်နဲ့ရူပကုသိုလ်ဒီပုံညာပိတင်ခါရဖြစ်ပြီးတော့မကောင်းမှုအကုသိုလ်စေတနာကတော့အဘုံညာပိတင်ခါရဖြစ်တယ
Yaro Mesa, Bawa Asama, Yalai, Bidan, the Wingy, Digani Bombudi, Kulu, Bodhi, Chema Yani, Bodhi, Wingy, Yellow, Wingy, Naba, Wingy, Sasegu, Biovari, Wingy, she, Tune, say she, say Nessie, say that they go on Nanlo, Tolly, me, Bidan, the Wingy, Bodhi, Wingy, she, Bidan, the Nan, Bodhi, Nan, she, Bame, Bidan, the Wingy, Lobio, Bidan, the say Sakova, or Gao Yu. Buddy Wayne Lobioi, Loki, we best say, don't say Naba. And he look down needy, Jamaro, don't damn da, Bazania, look house in that hardy address, don't damn whip and in a Biojin Pibari, Lutia Bame. A bead of my Bazania, so we all, a bead of my whip and in a Biojino, say she said, go bounty, a gongawa body. Not at Mammy, she look good thing, Nida, Barneyless at the army. A bead of my rock, bead of my beam, a bowie pan in a dinner alley. Don't damn whip anna, Bazanias are whip anna. Don't damn duck, Bazania, don't damn whip an in a tomorrow dinner at a tray. But eat than the wing in lobby, but eat than they say Sakoba. But woody wing in lobby, Loki, we best say, don't say Napa, the idea she am. That's why Nanlu Bioin said that they hit the address, said that they ma, but it then they say Sakova ne, she ne, said that they don't sing up people, Jama Drabia Bibi. Hope you know, but it then they win in Sakova people, Jama Drabia Bibi. The mommy said Rubanes said Dream Lesser. Dinkarama, Bonyabi, Dinkara, Abonyabi, Dinkara, Aninzabi, Dinkarama, Abonyabi, Dinkara, Agudo, Sidana, Senna Baja. Chilame, but it then they win in go bioin. Agudala, we be, Ubeka, then dear. But what do you win in go bioin? Agudala, we beco, Menea, Jamaru, Tupia, the Lord, Mammy, she ran Minigam. Hobby no. Bonyabi, Dinkara, Dega, Gamagudo, Sidana, ship Baja, Chilame, but it then they win in so in Gova Barome. Agudala, we be, Udidike, Maha, we be, Shige, Gova Gawame. But what do you win in so you know? I good la we be say shibayo, maha we be say shibao, such a bad meaning. Tomorrow, I will look when me am, be roma a pee, nakanda a bow me am. Be Bonyabi dinkarega, ruba gudo, naba jam, pilla me breathe than the winging ale, ruba we be naba. But what do you winging ale, ruba we be naba? Deca aru. Aninzabi dinkara sore, Aruba gudu, levaja, Pilame, but it that they winging alle, Aruba we be lay, body winging alle, Aruba we be lay, so don't have bama, machidoi, Dibega, dinkara, sweatcha, bijila ye, Agudo say the naga, senna ba, Abonyabi dinkara, Bonyabi dinkara sore, Gama gudu, shine, Ruba gudunga, Satoma nation, no sedena, hola, be Aninzasui, Aruba gudu, sedena, leva. Bangla ye, Logi Gudu, Agudu, Sedena, Nesene, Gova, Mingayan. Daddy Dinkara. Dinkara be say, Wingyan Nama. But it then they Wingyan Lubioin. Agudala we be Udile, she may. Agudala we be Udile, she may. Maha we be Shile, she may. Ruba we be Nale, she may. Aruba we be Lele, she may. Yambangi, Sakova. Daujamara, Bambido. But it then they say, Sakova, the. But it then they win me, Mineno, so lying, but it then they say Sakova. Damari Sakova, the Tibeka, Tinkara, a Jaune, Tibeka, but it then they win you, a Joseph Sadas, who not take you out to look out Jan. Now Lelam Dibao, not Jamadi, my Jeep Yagi, Bibi, so Dinita, Tamajiro, Ramis, a loop your Danny, now the group.
Bodhi Wenyin lo byo yin le Agudo Sedana Sena ba Tinkara di Bodhi Wenyin go phi yin Agudala Vipassi 9 ba long phi ma bo Kama Gudo 10 ba di Bodhi Wenyin go phi yin Ayagudala Vipassi Maha Vipassi Rupa Gudo 9 ba di Bodhi Wenyin phi yin Rupa Vipassi 9 Arupa Gudo 4 ba di Bodhi Wenyin go phi yin Tha so yin Tinkara bi sia Bodhi Wenyan nan bo Tinkara bi sia Paritan li Wenyan nan Tinkara bisya bodhi wenyana on kau lai ye agudala vibekhon ahe gudala vibeshi soi ahe vibesa ngasi nevi bi maha vibeshi sanga ye ngasi ke bang nasane to tau kama vibe nasane to bi ruba vibe nga soro aruba vibe le mego vibe go ye di beka nasane to ye so nasane to ye go ye bang lai to tonsen ne ne logi vibe tonsen tau jama ro bang mi so yo so lai to Logi we best say, Bose, Nabadi, Buddy, when you meet. But he then say, Sakova, the Pretty Dandy, when you meet. Think how I'm doing, Abunyabi, think how I'm Bunyabi, think how I'm Dilara, so you need it, so be me. Tamami Shira, do I do Quay Biroma, Jow, Joe, Sepirotia. Now lay lying. When you so ra, say she door, Nan Lubio and say that they go out door. But he then they win ye, body win ye, win ye, nam yoshi ye. Dibega namale, but he then they na, body nalu, nam yoshi ame. But he then they nalu yo ye, but he then they say, Sakura ne shin do, say that they don't sing ah, don't sing ah, amyazo mulu, don't sing ah. Adi male jamaru, the kujing u, kao ni limania, yo bibi. Agudala webe udi de so ye say that they got that say. Ayagudala webe udi de so ye let's say that they got that say. Say ama ara bema ji amle so tan say. Say go moody viro, say that they DJ, say that they buy it, thing ha new GM, hola. Ubi got dandy renan ne so ye, say that they got desse, maha we be si so ye, say that they got don't say do, ruba we be nga so ye, say that they got don't say nga mya so, aruba we be li so, bismazane paro, don't say, desse, don't say do, don't say nga, don't say, amya so, don't say nga. Raja, but he then they say, Sagovani Shindo, say that they don't say, Nava di, but he then they na. That's why he bowoodi, Nan Lubio, eh? Loggy we best say, don't say, nga, loggy we best say, don't say, Nabane Shin, say that they jile, don't say, nga, and yaso. That's why, but he then they na, put in and be do, good in the alley, Ujma, then it's on baby, then it's your channel. That's why, Nama, he na chama ji, Padi dandi nansi me, pawodi nansi me. Padi dandi nabodi nan lo bioye, nan aya jamarwa bari kao le lo bioye, se da daydi hu kao thare etwe, padi dandi se sakoba ne shin lo, se da day donse nga. Pawodi logi wibe se donse napa ne shin lo, se da day donse ne nga. Thare jamarwa ati di kao bhi doari. Dao jama diga dini tam biojinou. Da di nan so redre, se da de gu gao de lu mamiyan. Da nautiku, padi dandi yo lu bioi. Bawasa padi dandi yo di, kamaza yo gu gawame. Bawudi yo lu bioi, se de za yo gu gawame. Salia le matame. Da so yi, dini yama, padi dandi yo lu bioi. Kamaza yo gu gawame, so do. Kamaza yo bang di e kanga go, an e kanga go so ye, kamaza yo bang di, seshe ba shi me, hola, kamaza yo bang, seshe ba ma, uba zane tandadi so re zadi yo na bao te la ye, kamaza yo na se, hobi no, ba wodi yo lo bio ye, jamaro aku, logi we be se doze na babo, moody biro, pilare etre, logi we be se doze na bajan pide yo di, Say this, Loggy Weber say, Dose nigga, Pisira, D, Lupiore, Adre, say this, Ayo Lupioradi. Loggy Weber say, Dose nitte, Mali. But he then they gaze at that, Daddy, better win, Mari. Tazo in Jenna gaze at Bodhi, so Bowen gaze at Shime, Sudi gaze at Shime, hola. Jenna gaze at your machine, I'm la. She nine, any ama, Jamaro. Yo, Bayo, me, and Nelly Pianbiro, Chanti Jame, so ye. Say this, Ayo go, Pisira, say go, Bio ye. Alas, Logi Weber say, Dose Nitega, Aruba Weber Lee.
ဒွေပင်စဝိညာဉ်တဆယ်ယဟန္တာတို့စုတိအလုံးစုံသောပဋိတန်တွေကျင်းသောစိတ်85လို့ကောက်လိုက်တယ်ဟုတ်တယ်လားအဲ့ဒီစိတ်85ဆိုတာအကုန်လုံးခြုံပြောထားတာအခုလောကီဝိဘေစိတ်32နှစ်ထဲမှာပဋိတန်တွေကိစ္စတက်တာပါလားပဋိတန်တွေဝိညာဉ်နဲ့ပါသွားပြီဘဝတိဆိုတာဘဝင်ကိစ္စဆိုတာလေဘဝင်စိတ်ဆိုတာစိတ်တစားရုပ်ကိုဖြစ်စေတယ်အလုံးစုံသောပဋိသင်္ဍေတာမဖြစ်ပေမဲ့ကျမတို့ကဘဝင်စိတ်တရားစိတ်တစားရုပ်ကိုမဖြစ်စေဘူးလားယဟန္တာကြီးတွေရဲ့သုတိတာမဖြစ်စေနိုင်ပေမဲ့ကျမတို့ရဲ့သုတိစိတ်တရားစိတ်တစားရုပ်ကိုဖြစ်စေနိုင်တယ်ကျန်တဲ့ဆက်လာလောကီဝိဘက်ထဲကဒွေ30ဒီစိတ်တစားရုပ်မဖြစ်စေနိုင်ပေမဲ့ကျန်တဲ့မဟာဝိဘက်တို့ဟုတ်လားတံပရိဆိုင်တို့ရို့တန်တီရဏ3တို့ဒါတွေကတရားယုတ်7ထဲမှာဝင်သွားရင်စိတ်တစားယုတ်ကိုဖြစ်စေဒါကြောင့်ဒါစဉ်းစားခြင်းနဲ့သူကိုစဉ်းစားလို့ရတာလေးထောက်ပြလိုက်တာကိုယ့်အကူအိမ်မှာဇန်ဝင်ပြီးတော့အိမ်ကြရင်လည်းဘရောမဆန်ဝင်မအောင်ဇန်ရှော့နေတာဟိုဒါပေမဲ့ဟိုဥပုပ်ရဲတို့ဘာတို့ပေါ့လေနီးလေးလန်းပြပေးခဲ့တာဟုတ်တယ်နော်ကိုယ့်အကူအေးအေးဆေးဆေးစာဖတ်တဲ့အချိန်ပေါ့လေစာဖတ်တဲ့အချိန်လောက်တော့ဇန်ဝင်လို့မရဘူးလားအဲ့အဲ့ဒီအချိန်မှာဒါလေးကိုဇရားလေးကိုဖွင့်၍ဇရားအလွတ်လို့မပြောပါဘူးဇရားလေးကိုဖွင့်၍ဘယ်နှဖွင့်ရမလဲဆိုပြောပြတာเนาะစိတ်တစားရုပ်တို့ရဲ့ဟလာစောင်းရွက်တဲ့ကိစ္စဆိုပြီးတော့လေရုပ်ပိုင်းရဲ့ဇနကတင်ကဟာဆိုတဲ့နေရာလေးကိုဇန်လေးဝင်ပြီးတော့ကြည့်ကြည့်လိုက်လောကီဝိဘက်စိတ်32ထဲကဘယ်ဟာဒီစိတ်တစားရုပ်ကိုဖြစ်စေလဲဒါလေးကိုပြောချင်တယ်တော်ပြီဒါဆိုရင်ပဝုတိစိတ်တစားရုပ်ဒီကျမတို့ကြည့်ရင်เนาะပဋိသင်္ဍေစိတ်16ပါးနှင့်ရှင်သောစိတ်တသိက်35ပါးသည်ပဋိသင်္ဍေနံမိဤပဋိသင်္ဍေကမ္မစယုတ်20သည်ပဋိသင်္ဍေယုတ်မိဒါနံယုတ်ပဝုတိဟလာနံကိုပြောရင်လောကီဝိဘက်စိတ်32ပါးနှင့်ရှင်သောစိတ်တသိက်35ပါးသည်ပဋိပဝုတိနံမိဤပဝုတိစိတ်တစားယုတ်သည်ပဝုတိယုတ်မိဤဒါပဲဟုတ်ပြီနော်အဲ့ဒီတော့ကျမဘာပြောခြင်းလဲဆိုရင်အခုဒီနံယုတ်ဒီဟူနံယုတ်ဒီဝိညာဉ်ရဲ့အကျိုးလို့ပြောရင်နော်ဝိညာဉ်ကစိတ်ဝိညာဉ်ရဲ့အကျိုးဆိုရင်အဲ့ဒီစိတ်ကြောင့်ဖြစ်လာတဲ့စိတ်တသိက်တွေကနံဟုတ်လားဝိညာဉ်ကစိတ်အဲ့ဒီစိတ်တွေမှာမပဋိသင်္ဍေဝိညာဉ်အခိုက်မှာပါလာတဲ့ကမ္မစာယုတ်ကဝိညာဉ်ကြောင့်ဖြစ်တယ်လို့တော့မဟုတ်ပေမဲ့ပဋိသင်္ဍေဝိညာဉ်နဲ့တွဲပြီးဖြစ်လာတဲ့ကမ္မစာယုတ်ကြောင့်ပဋိသင်္ဍေယုတ်လို့သုံးလိုက်တယ်လောကီဝိဘက်စိတ်32ပါးနဲ့တွဲပြီးဖြစ်လာတဲ့စိတ်တစားယုတ်ကိုကြတော့စိတ်ကြောင့်ဖြစ်တယ်ဆိုတော့ဟိုကစိတ်ကြောင့်ဖြစ်တဲ့စိတ်တစားယုတ်ကိုပုတ္တိယုတ်လို့သုံးတယ်အခုဒါသည်ဝိညာဏပစ္စယနာမရူပံဆိုရင်ဒါသည်ပြဿနာဒီထိပြတ်သွားပြီအခုနာမရူပပစ္စယတလာယရဏံလို့ဆက်တော့အဲ့ဒီမှာတလာယရဏံဆိုတဲ့စကားလုံးအကြောင်းပြောရတော့အဲ့ဒီမှာပလာယရဏံဆိုတာစအာယတနာဆိုတာဝဲကျမတို့เนาะစအာယတနာဝဲတလာယရဏလို့သုံးလိုက်တာစအာယတနာဆိုတော့ကျမတို့ကြားဘူးထားတာကအာယတနာဒီ12ပါးကြားထားဘူးသားဟုတ်လားယင်အာယတနာ12ပါးအာယတနာဆိုတာဘာလဲလို့ပြောရင်တန္တရာနယ်ချဲ့ကြောင်းတနည်းအားဖြင့်စိတ်စေတသိက်တို့ရဲ့ဖြစ်ကြောင်းလို့ကျမတို့ကြက်ခဲ့ဘူးတယ်ဟိုဘက်တုံးကဟုတ်လားကျမတို့ဟိုဘက်တုံးကဆိုတော့ဘယ်ဘက်တုံးကလဲမသိပါဟောတမုတ်စီတမုတ်စီဆိုတော့နည်းနည်းကြပြီလားမသိဘူးမကြသေးဘူးเนาะတမုတ်စီမှာသင်္ခါကြီးဘယ်နဲ့သင်္ခါလဲမသိဘူးဟောလေးသင်္ခါအဲ့ထဲမှာဘယ်သင်္ခါလဲပါလားဟောတပတ်သင်္ခါဆိုတာဘယ်နားလောက်ကလဲနောက်ဆုံးအခုပစ္စည်းပိုင်းနဲ့ကပ်ရက်ကလေးဟုတ်လားလို့ဒါဆိုရင်အာယတနာ7ပါးဆိုတာအာယတနာဆိုတာစိတ်စေတသိက်တို့ရဲ့ဖြစ်ကြောင်းဆိုတော့စိတ်တွေစေတသိက်တွေဒီဘလို့အခါဖြစ်တယ်လဲလို့ပြောရင်အာယုန်နဲ့ဒွါရတိုက်ဆိုင်ရင်ဖြစ်တယ်ဟုတ်ဘူးလားဒါဆိုရင်အာယုန်ကဒွါရက6ပါးဆိုရင်ပေါင်းလိုက်လို့ရှင်စိတ်စေတသိက်တို့ရဲ့ဖြစ်ကြောင်းဒီ7ပါးအဲ့ဒါကိုပဲအာလာအာယတနာ12ပါးလို့သုံးခဲ့တာမဟုတ်ဘူးလားအဲ့ဒီမှာအာယုံ6ပါးဒွါရ6ပါးမှာအာယုံ6ပါးကဘာတွေပါလဲရူပယုံတတ္ထာယုံကန္နာယုံရတ္တာယုံဖွတ်တ္တပါယုံဓမ္မယုံဟုတ်ပြီနော်ဒွါရ6ပါးကဘာတွေပါလဲသက္ကုဒွါရသောတဒွါရကာဏဒွါရစိတ်ဒွါရကာယဒွါရမနောသက္ကုဒွါရဆိုတာသက္ကုပတာရယုတ်
သောတာဒွါရဆိုတာသောတာပတာရယုတ်ကာဏဒွါရဆိုတာကာဏပတာရယုတ်ဇိဝါဒွါရကာယဒွါရဆိုတာပေါင်းလိုက်ရင်အဲ့ဒီမှာဟာလာဒွါရ6ပါးကိုကြည့်ရင်ပတာဒယုတ်5ပါးမပါဘူးလားပါတယ်နောက်ပြီးမနောဒွါရပြောရတော့မှာပေါ့မနောဒွါရလို့ပြောရင်ဘဝင်စိတ်တို့ရဲ့အဆုံးဖြစ်သောဘဝင်ကုပိစေတစိတ်16ပါးသည်မနောဒွါရမိပါဤဆိုတာကပကိန်းပိုင်းမှာယူခဲ့ရဟုတ်လားတမုတ်စီးပိုင်းတပ္ပသင်္ဃဟမှာမနောဒွါရအရာဘာကောက်ခဲ့ရစိတ်စိတ်86ပါးသည်မနောဒွါရဟုတ်လားယင်ဟုတ်လားလည်းမသိပါဘူးဟုတ်လားစိတ်86ပါးသည်မနာယေရဏမိဤလို့ကောက်ခဲ့ရတာဟုတ်လားဟုတ်လားစကုပတာရကိုကြည့်၍စကုပတာရယုတ်သည်သက္ခာယေရဏမိဤသောတာပတာရယုတ်သည်သောတာယေရဏကြော်ပြရစေတော့ကာယပတာရယုတ်သည်ကာယယေရဏစိတ်86ပါးသည်ဒါရှိသမျှအကုန်ကောက်တာဟုတ်ပြီနော်တက္ခအာယုံအာယုံ6ပါးလို့ပြောရင်ရူပါယုံတထာယုံခန္ဓာယုံရတ္တာယုံဖွတ်တဲ့ပါယုံမှာရူပါယုံယုတ်ကတပါတထာယုံယုတ်ကတပါခန္ဓာယုံယုတ်ကတပါရတ္တာယုံယုတ်ကတပါဖွတ်တဲ့ပါယုံယုတ်က3ပါးဆိုတော့အာယုံယုတ်က9ပါးဒါကိုဂောစရာယုတ်က9ပါးဓမ္မယုံကြံသေးတယ်ဓမ္မယုံလို့ပြောရင်စိတ်86စေတသိက်52ယုံ28ထဲကယုံ28ထဲကပတာဒယုံ9နဲ့ဒုက္ခမယုံ16ကိုပဲကောက်ရတာဟုတ်တယ်နော်ဟုတ်ကျမတို့ဒါသိုးစိတ်ပိုင်းကိုသွားနေတာအစိတ်ပိုင်းမဟုတ်ပကိန်းပိုင်းပကိန်းပိုင်းဓမ္မယုံထိုက်တာကိုပြောရင်စိတ်စေပတာဆိုတော့ပတာဒယုံက9ဒုက္ခမယုံက16ပြီးရင်နိဗ္ဗာန်ရဲ့ပြည့်ညက်ကဲလို့ဒါကပကိန်းပိုင်းတုန်းကဓမ္မယုံထိုက်တဲ့တရားဟုတ်လားဒါပေမဲ့အခုကျမတို့ကတမုတ်စီးပိုင်းမှာဓမ္မယေရဏလို့ကောက်ရတော့မယ်ဓမ္မယေရဏလို့ကောက်တဲ့နေရာမှာပတာဒယုတ်ဒီမှာပါတဲ့9ပါးကဒီဘက်ထဲမှာပါသွားပြီဟုတ်လားဒီဘက်ထဲမှာရောက်သွားလားမရောက်သွားဘူးလားရောက်သွားတယ်ဟုတ်လားဟင်ပြီးရင်တမုတ်စီးပိုင်းဆိုတာปรมัตถะเตยา4บาကိုပဲသဘောတူစုစည်းပြတဲ့အပိုင်းဟုတ်လားယင်ဒါဆိုတော့ပြဉ္ညာကလည်းမပါရတော့ဟုတ်တယ်လားဒါဆိုရင်သမုတ်စည်းပိုင်းတပ္ပသင်္ဃဟမှာဓမ္မာယေရဏလို့ပြောရင်စိတ်86ပါးလို့ပြောပြန်တော့လေစိတ်86ပါးဒီဘက်မှာယူထားတဲ့အတွက်သူ့လည်းယူလို့အဲ့တော့သမုတ်စည်းပိုင်းတပ္ပသင်္ဃဟကဓမ္မာယေရဏလို့ပြောရင်စေတသိက်က52ဒုက္ခမယုတ် 16နိဗ္ဗာန်သည်ဓမ္မယရဏလို့ကောက်ခဲ့ရမှတ်မိလားလို့မတူပုံလေးကိုပြောချင်နေတာအခုတော့ကျမတို့ကကြည့်လိုက်တော့သမုတ်စည်းပိုင်းတုန်းကအာယတန12ပါအာယတန12ပါဘာကြောင့်ပြားလဲဆိုတော့ဒွါရ6ပါအာယုံ6ပါပြားသောကြောင့်လို့ပြောပေမဲ့ဒွါရ6ပါဆိုတာတက်ရှိတို့ရဲ့တန်တက်မာတာဖြစ်နိုင်တယ်ဟုတ်လားဒီစကုပတာရသည်တက်မဲ့မှာမဖြစ်နိုင်ဘူး။ကင်ထားတဲ့မဂ္ဂတက်မဲ့လေ။စကုပတာရမရှိ။သောတာဂါဏဇိဝါကာယမရှိ။စိတ်လည်းမရှိဆိုတက်မဲ့ဒီမှာဒီဒွါရ6ပါမရှိနိုင်ဘူး။ဟုတ်လား။တက်ရှိကြမှာဒါလင်ဒီဒွါရ6ပါဆိုတာရှိလားမရှိဘူးလား။ဒါကြောင့်အာယတန12ပါဘာကြောင့်ပြားလဲဆိုအာယုံ6ပါနဲ့ဒွါရ6ပါးပြားသောကြောင့်လို့ပြောလိုက်တဲ့နေရာမှာဒီဒွါရ6ပါးသည်တက်ရှိနေတာဆိုင်တဲ့အတွက်သူ့ကိုနာမည်တက်လိုက်တော့အိဇတိကအာယတနဒါကြောင့်အိဇတိကနဲ့အာယတနနဲ့ပေါင်းလိုက်တော့အိဇတိကယေရဏဟုတ်တလားဟုတ်တလားဒီအာယုံဆိုတဲ့သဘောကတော့တက်ရှိမှလည်းရှိနိုင်တယ်တမဲ့မှာလဲရှိနိုင်တဲ့အတွက်သူ့ကိုကြတော့ဘာဟိရအာယတနဆိုပေါင်းလိုက်တော့ဘာဟိရယတနဟုတ်ပြီနော်ဒါဆိုရင်တမုတ်စီးပိုင်းတုန်းကအာယတန12ပါလို့သုံးလိုက်ပြီမယ်အာယတန12ပါမှာတက်ရှိတန်တန်နဲ့ဆိုင်တဲ့အာယတနဒီသာဗဒနာရှနေတဲ့အတွက်အခုပဋိစ္စသမုတ်ပတ်ဂန္ဓာကြရင်တက်ရှိနဲ့ဆိုင်တဲ့ဣဇတိကယေရဏကိုပဲ
မင်းထဲ့ပြောတော့မယ်ရှင်းလားဒါဆိုရင်အာယတနာဘယ်နှခုဒီအရေးကြီးသွားလဲ6ခုဒီအရေးကြီးသွားတဲ့အတွက်စအာယတနာကနေပြီးတော့တလာယတနာဖြစ်သွားတဲ့အတွက်အာယတနာဘယ်နှခုပဲပြောတော့မလဲ6ခုပဲပြောတော့မယ်ရှင်းလားအာယုံနဲ့ဆိုင်တာမပြောတော့ဘူးဒွါရနဲ့ဆိုင်တာပဲပြောတော့ဒီဒီလိုက်နိုင်လားဒီနေရာမှာလဲပြောကြအောင်မယ်ဒီနေရာမှာလဲဒွါရ6ပါးလို့ပြောတဲ့အထဲမှာပင်စဒွါရလို့ကောက်လိုက်တာဒီပတာဒါယုံ5ပါးဟာဒီပတာဒါယုံ5ပါးဆိုတာဘာကြောင့်ဖြစ်တာကံကြောင့်ဖြစ်တဲ့ကမ္မဇယုံဖြစ်တဲ့အတွေ့ပဋိသင်္ဍေကမ္မဇယုံ20လို့ပြောလိုက်တဲ့အထဲမှာကမ္မဇဧကံ5ပါးဟုတ်လားကမ္မဇဧကံ5ပါးမှာပတာဒါယုံ5ပါးဘာဝယုံ2ပါးဟာရယယုံ2ပါးဇီဝိတာယုံ2ပါးဆိုပြီးကမ္မဇဧကံ5ပါးအဲ့ဒီအထဲမှာဘာဝယုံ2ပါးဆိုတာမိမယောက်ျားအဖြစ်သိချင်ဟုတ်လားဟုတ်ပါဘူးဟာရယယုံဆိုတာကစိတ်စေတသိက်တို့ရဲ့မိယာဟုတ်လားဟုတ်တယ်နော်ဇီဝိတယုတ်စာအတူတကွအဖြစ်ဖက်ကမ္မဇယုတ်တွေကိုစောက်ရှောက်တာဒါဆိုရင်ပတာဒယုတ်၅ပါးဘာအလုတ်လုတ်လဲဆိုရင်ဒီခန္ဓာမှာလာသမျှပင်စာယုံကိုလက်ခံနေအလုတ်မလုတ်ဘူးလားပတာဒယုတ်၅ပါးသည်အာယုံတွေကိုလက်ခံနေအတွက်ဂောစရက်ဂာဟကယုတ်ဟုတ်လားဒါဆိုရင်ပတာဒီထဲမှာပဋိသင်္ဍေယုတ်ထဲမှာပါနေတဲ့ကမ္မဇယုတ်တွေထဲမှာပတာရယုတ်၅ပါးပါမနေဘူးလားဟရိပတာရယုတ်၅ပါးသည်စက္ခုပတာရဆိုတဲ့စက္ခယရဏသည်ဘာလက္ခဏာမှာရူပါယုံကိုလက်ခံတော့မယ်သောတာယရဏသည်တရာယုံကိုလက်ခံမယ်ဂာနာယရဏသည်ဂန္ဓာယုံကိုလက်ခံဇေဝါယရဏသည်ရတ္တာယုံကိုလက်ခံမယ်ကာယယရဏသည်ဖုထဘာယုံကိုလက်ခံတော့မယ်ဟုတ်လားဒါဆိုရင်ပတာဒယုံ၅ပါးသည်အာယုံတွေကိုလက်ခံမယ်ဒါဆိုရင်စကုပတာဒနဲ့ရူပါယုံကိုလက်ခံလိုက်ရင်စကုပတာဒနဲ့ရူပါယုံတိုက်လိုက်တာ ਨੇ စကုဝိညာဉ်စိတ်ကလေးဖြစ်ရတော့မယ်အဲ့ဒါကိုပဲဖတ်တာလို့ပြောတော့မယ်ဒါဆိုရင်တလာယရဏပစ္စယဖတ်တော့ဆိုတာဖရာဒီလိုဆက်တော့ဒီကျမတို့ရဲ့ဘဝခန္ဓာမှာကပတိတန်တွေချိန်နေကကျမတို့ဟဟလာကမ္မဇယုတ်တွေပါလာပြီဆိုရင်ကမ္မဇယုတ်မှာကျမတို့ကပတေယကဆိုရင်တော့ပတိတန်တွေချိန်မှာကာယပဲရှိဦးမှာပေါ့ဒါပေမဲ့စက်တိတ္တဟာမြောင်နောက်ဆုံး89ရက်ကျရင်စက္ခုရောသောတယောဂာဏယောဇိန်ဝါယောတွေရောရှိမရှိပတာရယုတ်၅ပါးရှိရင်သူ့အလုတ်ကသူ့အကြည်ယုတ်တွေမှန်ယုတ်လို့ပတာရလို့ပြောတဲ့ကအကြည်ယုတ်မှန်ယုတ်တွေဖြစ်တဲ့ကြောင့်လာတဲ့အစင်းအတန်အစရှိတဲ့အာယုံတွေကိုထင်နိုင်စေတဲ့စွမ်းရည်တတ္တိရှိမရှိရှိလိုက်ပြီဆိုတာနဲ့သူ့မှာခံွက်ကွာသူကတိုက်ဆိုင်လာရင်ထင်နိုင်ပြီဆိုရင်ထင်တာနဲ့တပြိုင်နဲ့စကုပတာရမှာရူပယုံထင်မြင်တော့မယ်ဘာကမြင်မှာစကုပတာရကထင်တဲ့အလုပ်ပဲလုပ်မယ်မြင်တာကစကုဝိညာဉ်ကလုပ်တော့မယ်သောတပတာရကတထာယုံကိုလက္ခဏာပဲလုပ်မယ်တိုက်ဆိုင်ဖြစ်လာမယ်သောတဝိညာဉ်ကကြားခြင်းတဝနာအလုပ်ကိုလုပ်မယ်နားကကြားတာလားကြားသိစိတ်ကကြားလာတယ်အဲရင်နှုံးကအဘိဓမ္မာမသိနှုံးကမျက်စိကမြင်တယ်နားကကြားတယ်နှာခေါင်းကရှူတယ်ပါးစပ်ကရှာကအရသာသိတယ်ကိုယ်ကထိတွေ့သိတယ်ထင်ထားကြတယ်တကယ်တိတိကျကျသိရင်စကုပတာရသည်မျက်စိဆိုတဲ့မျက်စိကြည့်သည်ရူပယုံကိုလက်ခံတဲ့အလုပ်ပဲလုပ်တယ်ဒါပေမဲ့ဒီနှခုတိုက်ဆိုင်လိုက်ရင်နော်မိကျစ်ဆန်နဲ့ရန်နဲ့တွေ့မိတော့ကလေးဖြစ်တယ်လို့ပီယနိုလက်ဟလာတီလုံးလက်ခံပီယနိုခလုတ်ကလေးတွေမှာလက်နဲ့သွားထိလိုက်တာ ਨੇ ပီယနိုသံထွက်လာတယ်လို့စောင်းကြိုးနဲ့လက်နဲ့ထိလိုက်တာ ਨੇ စောင်းသံထွက်တယ်လို့ဂီတာကြိုးနဲ့လက်နဲ့ထိပြန်တော့လေထွက်မှာပဲဟလာဘုံတရေနဲ့လက်နဲ့ရိုက်ရင်လေဘုံမှန်ထွက်မှာပဲစသည်ဖြင့်အဲ့ဒီလိုဖြစ်တယ်လို့ပဲအကြောင်းနေတိုက်ဆိုင်လာရင်အကြောင်းတစ်ခုစုံရင်အကျိုးတစ်ခုဖြစ်တော့မယ်။ဘာအကျိုးလဲဆိုရင်စကုပတာရနဲ့ရူပါယုံတိုက်လိုက်ရင်စကုဝိညာဉ်ဆိုတဲ့အကျိုးအဲ့ဒါကိုပဲဖတ်တာလို့သုံးတော့မယ်။ဒါဆိုစကုပတာရရဲ့အလုတ်ကသူ့မှာပါလာခဲ့တဲ့ကမ္မဇယုတ်ထဲကပါလာခဲ့တဲ့စကုပတာရသည်အာယုံနေလာဖို့ ready စောင့်နေပြီ။စကုပတာရသည်ဘယ်အာယုံလာဖို့ ready စောင့်နေလဲ
Rupa yong. Rupa yong so ra ba le. A si a myo myo lo pyo de a twe. Aita rupa yong le tu a lakkhan ma be. Anaita rupa yong le lakkhan ma be. Nissada le yue che kwin si. Ba la la tin ya lo me so ro. Kudo re bong ya bi tin kha ra so bi ro. Kudo re lout de tu a twe la me rupa yong di aita yong. Haut de la.阿波尼阿比丁阿拉的拉格伊内塔哟，他这个都啊越切过么西呗，拉比索伊，啥古巴达拉嘛，内塔鲁巴用拉伊，阿嘿古德拉维呗，啥古维尼，阿内塔鲁巴用拉伊，阿古德拉维呗，啥古越过，啥古巴达拉嘛越难做，巴拉拉，干那个嘞越过么西，阿姆维拉呗，来看没路越过。那哪里都来看嘛嘞？谁话的嘞？俺说阿刚被收嘞，好啦，阿下把刚刚没来看没路，越过，各干方目的，他讲阿勇说啦，各路的干的啥呢？啥的路来看过收嘞？不打打的呀嘞？各路的干的呗？好啦，他讲丁卡拉必须呀，说是个龙塔塔啦。哎，你丁卡拉说啦，孤独阿孤独，干嘛的命？地位老大啦，没地位了。没地位老多嘞，没地位的，但没老的，但偏没咯，压的着，高老大呗。